မင်္ဂလာမနက်ခင်းပါရှင်။2022ခုနှစ်နိုဝင်ဘာလ16ရက်နေ့မနက်ခင်းပြည်ရင်းသတင်းတွေကိုတင်ပြပေးတော့မှာဖြစ်ပါလိမ့်။ကျွန်မကတော့အေရီပါရှင်။ပထမဆုံးအနေနဲ့မြန်မာပြည်အနောက်မြောက်ဘက်အချမ်းမှာရှိတဲ့တောင်အာရှနိုင်ငံတွေကိုလည်းတန်တမာရေးမျက်ကွယ်မပြုဖို့ယာယီသမ္မတပြောကြားလိုက်တဲ့သတင်းကိုတင်ပြပေးပါမယ်။နိုဝင်ဘာလ15ရက်နေ့မှာကျင်းပပြုလုပ်တဲ့အမျိုးသားညီညွတ်ရေးအစိုးရရဲ့84ကြိမ်မြောက်အစိုးရဖွဲ့အစည်းအဝေးမှာယာယီသမ္မတတူဝါလည်းရှိလာကမြန်မာပြည်အနောက်မြောက်ဘက်အချမ်းမှာရှိတဲ့တောင်အာရှနိုင်ငံတွေကိုလည်းမျက်ကွယ်မပြုဘဲနိုင်ငံတကာဆက်ဆံရေးနယ်မှာနိုင်ငံတကာလက်တံတွေဖြန့်ကျက်ထားဖို့ကျွန်တော်အနေနဲ့အကြံပြုချင်ပါတယ်။အိန္ဒိယနဲ့ဘင်္ဂလားဒေ့ရှ်လိုနိုင်ငံမျိုးတွေနဲ့ကျွန်တော်တို့တက်နိုင်တဲ့လောက်ချိတ်ဆက်လှုံ့ဆော်ရမှာရှိပါသေးတယ်။ရိုဟင်ဂျာရေးနဲ့ပတ်သက်ပြီးနိုင်ငံတကာအခင်းကျင်းမှာကျွန်တော်တို့မျက်နှာပြည့်ရတာမျိုးဖြစ်လို့မရပါဘူး။တိမ်တိမ်မွေ့မွေ့ပပနဲ့နဲ့အမျှော်အမြင်ရှိရှိချိတ်ဆက်လှုံ့ဆော်ထားရမယ့်အရာတွေအများကြီးရှိနေပါတယ်။အရှိတောင်အာရှ၊တောင်အာရှနဲ့တရုတ်ပြည်သူသမ္မတနိုင်ငံစားရဒေတာရင်းနိုင်ငံတွေနဲ့ပြည်ရင်းနိုင်ငံရေးရှိချင်းအနေအမြင်ကိုချိန်ဆတွက်ချက်ပြီးတော့ချိတ်ဆက်လှုံ့ဆော်စရာတွေရှိနေပါတယ်လို့ဆိုထားပါတယ်။မြို့သားညီညွတ်ရေးအစိုးရရဲ့84ကြိမ်မြောက်အစိုးရဖွဲ့အစည်းအဝေးကိုဂျာယီသမ္မတဒူဝါလက်ရှိလာပြည်တော်စုဝန်ကြီးချုပ်မန်ဝင်းခိုင်တန်အပါအဝင်ပြည်တော်စုဝန်ကြီးတွေဒုတိယဝန်ကြီးတွေတက်ရောက်ခဲ့ကြတယ်လို့သိရရှိပါတယ်ရှင်။ကုလသမဂ္ဂအထွေထွေအတွင်းမှူးချုပ် His Excellency Mr. Antonio Guterres ထံကိုပြည်တော်စုလွှတ်တော်ကိုစားပြုကော်မတီဥက္ကဋ္ဌကျေးဇူးတင်ကြောင်းစာပေးပို့ခဲ့တဲ့သတင်းကိုတင်ပြပေးပါမယ်။ကုလသမဂ္ဂအထွေထွေအတွင်းမှူးချုပ် His Excellency Mr. Antonio Guterres ထံကိုပြည်တော်စုလွှတ်တော်ကိုစားပြုကော်မတီဥက္ကဋ္ဌဦးအောင်ကြည်ညိုထံကကျေးဇူးတင်ကြောင်းစာပေးပို့ခဲ့တယ်လို့နိုဝင်ဘာလ15ရက်နေ့မှာပြည်တော်စုလွှတ်တော်ကိုစားပြုကော်မတီကသတင်းထုတ်ပြန်ပါတယ်။ပြည်တော်စုလွှတ်တော်ကိုစားပြုကော်မတီဥက္ကဋ္ဌဦးအောင်ကြည်ညိုသည်ကုလသမဂ္ဂအထွေထွေအတွင်းမှူးချုပ် His Excellency Mr. Antonio Guterres ထံကို2022ခုနှစ်နိုဝင်ဘာလ14ရက်နေ့ရက်စွဲနဲ့ကျေးဇူးတင်ကြောင်းစာတစ်စောင်ပေးပို့ခဲ့တယ်လို့ဖော်ပြထားပါတယ်။ပြည်တော်စုလွှတ်တော်ကိုစားပြုကော်မတီဥက္ကဋ္ဌရဲ့ပေးပို့စာမှာဖော်ပြထားချက်အရအာဏာသိမ်းမြန်မာစစ်တပ်အားဒီမိုကရေစီစနစ်ကိုချက်ချင်းပြန်လည်ရန်လူသိရှင်ကြားတောင်းဆိုမှုတွေအတွက်ညှားစွာကျေးဇူးတင်ပါကြောင်းရင်းသည့်နိုင်ငံ၏အဆုံးမသတ်နိုင်သောအိမ်မက်ဆိုအားအဆုံးသတ်ရန်တကူပြီးသောနည်းလမ်းတော်ဖြစ်ခဲ့တယ်လို့ဆိုထားပါတယ်။ဒါအပြင်စစ်တပ်ကဥဆောင်တဲ့ဆွေးနွေးပွဲတွေဟာအကြမ်းသားဒီမိုကရေစီအစိုးရစနစ်ကိုပြန်လည်ရောက်ရှိဖို့မဖြစ်နိုင်ကြောင်းလည်းပေးပို့စာမှာဖော်ပြပါရှိပါတယ်ရှင်။အခုဆက်လက်ပြီးပြည်ထောင်စုဝန်ကြီးဦးလွင်ကိုလည်းအမိန်နဲ့ထီလီမြို့နယ်မြေပြေလုံခြုံရေးအဖွဲ့ဖွဲ့စည်းလိုက်တဲ့တင်ပြပြပေးပါမယ်။နိုဝင်ဘာလ15ရက်နေ့မှာပြည်ထောင်စုနယ်လူဝမှုကြီးကြပ်ရေးဝန်ကြီးဌာနကအမိန်ချိန်ညစာမှတ်ကိုမြင့်ဆောင်2022ကိုထုတ်ပြန်ခဲ့ပါတယ်။အမျိုးသားညီညွတ်ရေးအစိုးရပြည်ထောင်စုနယ်လူဝမှုကြီးကြပ်ရေးဝန်ကြီးဌာနမိသက်ဦးစည်းဌာနမှမကွေးတိုင်းဒေသကြီးကံကောခရိုင်ထီလီမြို့နယ်အတွင်းအကြမ်းဖက်စစ်ကောင်စီ၏မိရှို့ဖျက်ဆီးမှုတွေကိုကာကွယ်နိုင်ရန်မင်းကြီးတက်ရင်နဲ့ရှာဖွေကယ်ဆယ်ရေးလုပ်ငန်းတွေကိုဆောင်ရွက်နိုင်ရန်အတွက်ထီလင်းမြို့နယ်မိဘေလုံးချုံကြီးအဖွဲ့အားဖွဲ့စည်းလိုက်တယ်လို့ဖော်ပြထားပါတယ်။စစ်ကောင်စီတပ်တွေဟာတနိုင်ငံလုံးမှာမိရှုဖျက်ဆီးမှု4000နီးပါးရှိခဲ့ပြီးအများဆုံးမိရှုဖျက်ဆီးခံရတဲ့နေရာကတော့စကိုင်းတိုင်းနဲ့မကွေတိုင်းဒေသတို့ဖြစ်ပါလိမ့်ရှင်။အကြမ်းဖက်စစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုအကြိမ်ဒီမှာအရဲသားပြစ်မှတ်တွေပေါ်တိုက်ခိုက်မှုအကြိမ်ကြီးတွေများစွာပြုလုပ်ခဲ့ကြောင်းကာကွယ်ရေးဝန်ကြီးဌာနကဖော်ပြတဲ့သတင်းကိုတင်ပြပေးပါဦးမယ်။အကြမ်းဖက်စစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှု168ကြိမ်မှာအရဲသားပြစ်မှတ်တွေပေါ်တိုက်ခိုက်မှုအကြိမ်190ပြုလုပ်ခဲ့တယ်လို့ကာကွယ်ရေးဝန်ကြီးဌာနကနိုဝင်ဘာလ15ရက်နေ့ညပိုင်းမှာစစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုတွေနဲ့ပတ်သက်ပြီးအသိပေးထုတ်ပြန်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနရဲ့လေလာတွေ့ရှိချက်တွေအရအာဏာသိမ်းအကြမ်းဖက်စစ်တပ်ရဲ့လေကြောင်းစစ်ဆင်ရေးတွေလက်နက်ကြီးအသုံးပြုတိုက်ခိုက်မှုတွေဟာစစ်ရေးရည်မှန်ချက်ထက်အရဲသားတွေထိခိုက်ပျက်စီးစေဖို့ရည်ရွယ်ချက်ရှိရှိနဲ့ကျူးလွန်တိုက်ခိုက်နေတာဖြစ်ကြောင်းတွေ့ရှိရတယ်လို့ဆိုထားပါတယ်။2022ခုနှစ်အောက်တိုဘာလ1ရက်နေ့ကနေ2022ခုနှစ်စက်တင်ဘာလ30ရက်နေ့ထိအချက်အလက်တွေအရတိုင်းနယ်ပြည်နယ်12ခုမှာလေကြောင်းတိုက်ခိုက်မှု268ကြိမ်ပြုလုပ်ခဲ့ပြီးအရဲသားပြစ်မှတ်တွေပေါ်တိုက်ခိုက်မှုအကြိမ်190ပြုလုပ်ခဲ့တယ်လို့စစ်ရေးပြစ်မှတ်တွေပေါ်တိုက်ခိုက်မှု88ကြိမ်ပြုလုပ်ခဲ့ပါတယ်။အရဲသားပြစ်မှတ်တွေပေါ်လေကြောင်းတိုက်ခိုက်မှုကြောင့်အမျိုးသမီးနဲ့ကလေးငယ်တွေအပါအဝင်ပြစ်မှတ်ပြည်သူ155ဦးသေဆုံးခဲ့ရပြီး189ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဖော်ပြပါရှိပါတယ်ရှင်။Queen's Bury မှာ Baroness House နဲ့ Britain Parliament ရှိ၎င်းရဲ့လုပ်ဖော်ဂိုင်ဘက်တီနဲ့ပြည်တော်စုဝန်ကြီးဒေါက်တာဆာဆာတွေ့ဆုံခဲ့တဲ့တဲ့တင်ပြပေးပါမယ်။နိုဝင်ဘာလ15ရက်နေ့မှာ PP ဆိုင်ရာပူးပေါင်းဆောင်ရွက်ရေးဝန်ကြီးဌာနပြည်တော်စုဝန်ကြီးဒေါက်တာဆာဆာက Queen's Bury မှာ Baroness House နဲ့ Britain Parliament ရှိ၎င်းရဲ့လုပ်ဖော်ဂိုင်ဘက်တီနဲ့အတူ Britain ရဲ့အရေးပါတဲ့အခမ်းကဏ္ဍနဲ့အရေးပေါ်လိုအပ်နေတဲ့နိုင်ငံတကာအတိုင်းအဝန်လုံဆောင်ချက်တွေကိုဆွေးနွေးခဲ့ပါတယ်လို့အသိပေးပြောဆိုပါတယ်။မြန်မာနိုင်ငံဒီမိုကရေစီလမ်းကြောင်းမှန်ပေါ်ပြန်လည်ရောက်ရှိရေးဗြိတိန်နိုင်ငံကလည်းမဟာမိတ်အဖြစ်အားထည့်တယ်ကိုပါဝင်လှုပ်ရှားလျက်ရှိနေပါတယ်ရှင်။
ဆက်လက်ပြီး NUG ပေးတဲ့ညွှန်ကြားချက်လက်မှတ်တွေဝယ်ယူရင်300အထူးစုကိုကန့်ဆန်းနိုင်ပြီဆိုတဲ့သတင်းကိုတင်ပြပေးပါမယ်။NUG ပေးတဲ့ညွှန်ကြားချက်လက်မှတ်တွေဝယ်ယူရင်300အထူးစုကန့်ဆန်းနိုင်တယ်လို့နိုဝင်ဘာလ15ရက်နေ့မှာ NUG ပေးကအသိပေးထုတ်ပြန်ပါတယ်။ NUG ပေးတဲ့ညွှန်ကြားချက်လက်မှတ်တွေဝယ်ယူရင်300အထူးစုကန့်ဆန်းကြမယ်။ယူတီ Facebook စာမျက်နှာ Chatbot ကနေတဆင့်ထီတစောင်းကို2000ကျပ်နဲ့ဝယ်ယူပြီး NUG ပေးနဲ့ငွေပေးချေနိုင်မှာဖြစ်ပါတယ်လို့ဆိုထားပါတယ်။ New Tree ကနေလာစဉ်စုစုပေါင်းရောင်းရငွေရဲ့80ရာခိုင်နှုန်းကို CDM ဝန်ထမ်းတွေကိုထောက်ပို့ပေးပြီးကျန်30ရာခိုင်နှုန်းကိုတော့စုမဲတွေဖွင့်လှစ်ပေးနေတာလည်းဖြစ်ပါတယ်။ပြည်သူလူထုတွေအနေနဲ့ New Tree မှာတော့လည်းကောင်းတခြား CDM ထောက်ပံ့အဖွဲ့အစည်းတွေကတော့လည်းကောင်းအကြံဖက်စစ်ကောင်စီရဲ့ရန်ရာထောက်တိုင်ကိုဖိအားဖြိုခဲ့တဲ့ CDM ဝန်ထမ်းတွေကိုချီးမြှင့်ကူညီပေးကြဖို့တိုက်တွန်းနှိုးဆော်လိုက်ပါတယ်လို့မျိုးထီမိသားစုကထုတ်ပြန်ထားပါတယ်ရှင်။ကိုရီးယားနိုင်ငံမှာ NUG ကိုစလဲဖလားဒေါ်လာရေးရမငွေဘလုံးပြိုင်ပွဲပိုလူပွဲမှာအင်ချွန်းအသင်းကအနိုင်ရရှိသွားတဲ့တဲ့တင်ကိုတင်ပြပေးပါမယ်။ကိုရီးယားနိုင်ငံမှာပထမဆုံးချိန်ကျင်းပပြုလုပ်တဲ့ NUG ကိုစလဲဖလားရမငွေဘလုံးပြိုင်ပွဲပိုလူပွဲကိုကိုရီးယားနိုင်ငံရှိမြန်မာဘောလုံးအသင်းနေနဲ့ NUG ကိုယ်စားလှယ်ရုံးတို့ပူးပေါင်းစီစဉ်ခဲ့တာဖြစ်ပြီးအသင်းပေါင်း20ပေါင်းရှင်ပြန်ခဲ့ကြပါတယ်။နိုဝင်ဘာလ23ရက်နေ့ကဘောလုံးပြိုင်ပွဲနဲ့အတူရမုံငွေကမ်ပိန်းတွေကိုလည်းပြုလုပ်ခဲ့ပြီးရရှိလာတဲ့ရမုံငွေတွေကို NUG ကိုယ်စားလှယ်ရုံးရဲ့ဒေါ်လာရေးလုပ်ငန်းတွေမှာအသုံးပြုသွားမှာဖြစ်ပါတယ်။ပိုလူပွဲမှာအင်ချွန်အသင်းကဖြောင်းထက်အသင်းကိုအနိုင်ရရှိသွားပြီးပထမဒုတိယဆုဖလားနဲ့လယ်ဆွဲတွေအကောင်းဆုံးစုတွေကိုချီးမြှင့်ပေးအပ်ခဲ့ပါတယ်။အဆိုပါဘောလုံးပြိုင်ပွဲမှာ NUG အစိုးရရဲ့အမျိုးသမီးလူငယ်နဲ့ကလေးသူငယ်ရေးရာဝန်ကြီးဌာနရဲ့အမျိုးသမီးတွေကိုအကြမ်းဖက်မှုရပ်တန့်ရေးအဖြစ်ရောင်ဖဲချိုးလှုပ်ရှားမှုကိုလည်းဆောင်ရွက်ခဲ့ကြတယ်လို့သတင်းရရှိပါတယ်ရှင်။ဒရိုက်တာမင်းထင်ကိုကိုကြီးနဲ့ဆိုရော်ဆိုးကိုဖောက်တို့အင်းစိန်အချင်းထောင်ကနေပြန်လည်လွတ်မြောက်လာတယ်ဆိုတဲ့သတင်းကိုလည်းတင်ပြပေးပါမယ်။နိုဝင်ဘာလ15ရက်နေ့မှာဒရိုက်တာမင်းထင်ကိုကိုကြီးနဲ့ဆိုရော်ဆိုးကိုဖောက်တို့အင်းစိန်အချင်းထောင်ကနေပြန်လည်လွတ်မြောက်လာခဲ့တယ်လို့၎င်းတို့နဲ့နှီးဆက်တဲ့အသားဝိုင်းကနေသိရှိရပါတယ်။ဒရိုက်တာမင်းထင်ကိုကိုကြီးကိုစူပူရန်လှုံ့ဆော်မှုပုံမှာ905ခါခွေနဲ့ထောင်နဲ့နှစ်နှစ်စစ်ကောင်စီကချမှတ်ခဲ့တာဖြစ်ပြီးအလားတူပဲအစိုးရစိုးပူကကိုလည်းစူပူရန်လှုံ့ဆော်မှုပုံမှာ905နဲ့တဘာဝဘီစီမံခန့်ခွဲမှုပုံမှာ30ခါခွေနဲ့ဒီဇင်ဘာမှာထောင်နဲ့နှစ်နှစ်ချမှတ်ခဲ့တာဖြစ်ပါတယ်အစိုးရစိုးပူဖောက်ကတော့အင်းစိန်အချင်းထောင်ကနေလွတ်မြောက်ခဲ့ပေမဲ့လည်းအမှုကျန်ရှိသေးတယ်ဆိုပြီးပြန်လည်ဖမ်းဆီးခဲ့တယ်လို့လည်းသိရှိရပါတယ်လက်တလုံးမှာစစ်ကောင်စီဟာအမှုပညာရှင်တွေကိုအချင်းထောင်တွေကနေပြန်လည်လွှတ်ပေးခြင်းခံဝင်ထိုးခိုင်းခြင်းတို့နဲ့ထားရောက်တိမ့်သွင်းလျက်ရှိနေပါရှင့်ပြည်သူအထောက်ပံ့စတင်ရယူတဲ့နှလားတာကာလအတွင်း drone ပြန်တန်းစစ်ဆင်မှုပေါင်း100ကျော်နဲ့ဘုံသည့်အမျိုးစုံအလုံးကြီး900ကျော်အသုံးပြုပြီးစစ်ကောင်စီတပ်ကိုတိုက်ခိုက်နိုင်ခဲ့တယ်လို့ Federal Wings ကထုတ်ပြန်လိုက်တဲ့သတင်းကိုတင်ပြပေးပါမယ်ပြည်သူအထောက်ပံ့စတင်ရယူတဲ့နှလားတာကာလအတွင်း drone ပြန်တန်းစစ်ဆင်မှုပေါင်း189ကျော်နဲ့ဘုံသည့်အမျိုးစုံအလုံးကြီး900ကျော်အသုံးပြုပြီးစစ်ကောင်စီတပ်ကိုတိုက်ခိုက်နိုင်ခဲ့တယ်လို့နိုဝင်ဘာလ15ရက်နေ့မှာ Federal Wings Drone တပ်ကအသိပေးထုတ်ပြန်ပါတယ်။ဆက်သွယ်ရေးသတင်းချက်လက်နဲ့ဤပညာဝန်ကြီးဌာန MOCID ရဲ့ဦးဆောင်မှုနဲ့ Federal Wings Fan Race ကနေစက်တင်ဘာလနဲ့အောက်တိုဘာလနှစ်လတာကာလအတွင်းကောက်ခံရရှိမှုစုစုပေါင်းကတော့ American Dollar 38,519 ဒေါ်လာဖြစ်ပါတယ်။အဆိုပါနှစ်လတာအတွင်းတက်အင်အားတိုးချမှုလုပ်ငန်းတွေနဲ့တိုက်ခိုက်ရေးမရှင်တွေကိုအရှိန်တိုးမြှင့်လှုပ်ဆောင်နိုင်ခဲ့ပြီး KNU တပ်မဟာ3နဲ့တပ်မဟာ6နေမြေအတွင်းရှိစကန်သိန်းတိုက်ပွဲတွေမှာတပ်ဆိုင်ရာတရင်တပ်ဖွဲ့စစ်ကြောင်းတွေနဲ့ဦးတွဲတိုက်ပွဲဝင်နိုင်ခဲ့ပါတယ်လို့ဆိုပါတယ်။ပြည်သူအထောက်ပံ့စတင်ရယူတဲ့နှလားတာကာလအတွင်းမှာ drone ပြန်တန်းစစ်ဆင်မှုပေါင်း189ကျိန်နဲ့ဘုံသည့်အမျိုးစုံအလုံးကြီး900ကျော်အသုံးပြုတိုက်ခိုက်နိုင်ခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်ယာကနန်ထိခိုက်ကြဆုံးမှုတွေရှိခဲ့ကြောင်းစစ်မြေပြင်သတင်းတွေအရ Federal Wings drone တပ်ဖွဲ့ကဖော်ပြပါတယ်ရှင်။အခုနောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ခင်ဦးမြို့နယ်မြင်းတောင်ကျေးရွာကိုစစ်ကြောင်းထိုးဝင်တဲ့အကြမ်းဖက်စစ်တပ်တွေပရိသတ်မိုင်းမိပြီး10ဦးသေဆုံးခဲ့တဲ့သတင်းကိုတင်ပြပေးပါမယ်။ရိုမာလာ15ရက်နေ့မနက် 9:45 အချိန်မူးတိမ်ချောင်းတရာကနေမြင်းတောင်ကျေးရွာတွေကိုဝင်ရောက်လာတဲ့စစ်ကောင်စီတပ်စစ်ကြောင်းကိုမိုင်းဆွဲတိုက်ခိုက်ခဲ့ရမှာအကြမ်းဖက်စစ်တပ်တွေပရိသတ်မိုင်းမိပြီး10ဦးသေဆုံးခဲ့တယ်လို့ KURTAF ကအတည်ပြုပြောဆိုပါတယ်။နိုဝင်ဘာလ15ရက်နေ့မနက်မူးတိမ်ချောင်းတရာကနေမြင်းတောင်ကျေးရွာတွေကိုဝင်ရောက်လာတဲ့စစ်ကောင်စီတပ်စစ်ကြောင်းကိုမြင်းတောင်စီအရှိထိပ်ရဲစခန်းရှိမှာပရိသတ်မိုင်းတွဲ3တွဲနဲ့မိုင်းဆွဲတိုက်ခတ်ခဲ့ရာစစ်ကောင်စီတပ်က10ဦးသေဆုံးခဲ့ပါတယ်လို့ဆိုထားပါတယ်။ဒါ့အပြင်အလောင်းလာကောက်တဲ့စစ်ကောင်စီတပ်5ဦးနဲ့ထပ်မံထိတွေ့ပစ်ခတ်ရမှာစစ်ကောင်စီတပ်က2ဦးသေဆုံးခဲ့ပါတယ်။ RDAF မဟာမိတ်အဖွဲ့ဝင်ဖြစ်ကြတဲ့ Tiger LDF ခင်ဦးဒိုညီနောင် LDF နဲ့ဒေါင်းနီ LDF မဟာမိတ်ညီနောင်သုံးဖွဲ့ပူးပေါင်းလှုပ်ဆောင်နေတာဖြစ်တယ်လို့လည်းသတင်းရရှိပါတယ်ရှင်။အခုတင်ပြပေးရတဲ့သတင်းတွေကိုတော့ Radio NUG သတင်းတောက်မင်းမင်းကပေးပို့ထားတာဖြစ်ပါတယ်ရှင်။